အားလုံးပဲမင်္ဂလာပါဒီ profile လေးကတော့မူရင်း profile လေးပဲဖြစ်ပါတယ်ဆောနာကကြည့်ခဲ့တဲ့ profile လေးအတိုင်းဖြစ်အောင်ဖုန်းနဲ့ဘယ်လို edit လုပ်ရမလဲဆိုတာလေးကိုကျွန်တော်တစ်ဆင့်ချင်းရှင်းပြပေးတော့မှာဖြစ်ပါတယ်ဒီ season လေးမစခင်မှာမိတ်ဆွေတွေဘာမကြည့်ဘူးဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို like share subscribe လေးနဲ့ပေါင်းကူညီပေးအောင်ခင်ဗျာကဲဒါဆိုရင်ကျွန်တော်တို့စလိုက်ကြအောင်ကဲဒါဆိုလို့ရှိရင်ကျွန်တော်တို့ video editing ကို Kinemaster software နဲ့လုံးဝဖြစ်တည်တော့ Kinemaster software လေးကိုနှိပ်လိုက်ပါနှိပ်ပြီးရင်ဒီဘက်မှာ plus ဆိုတာလေးရှိပါတယ်အဲ့ plus လေးကိုနှိပ်ပေးပါနှိပ်ပြီးရင်ကျွန်တော်60 radio 9ကိုနှိပ်ပါပေါ်နာလေးမှာ media လို့ရှိပါတယ် media ကိုနှိပ်ပေးပါနှိပ်ပြီးရင်ကျွန်တော်တို့ကို edit လုပ်မဲ့ video ကိုပေးပြီးတော့မှန်ကြီးလေးနှိပ်ပေးပါရေးပြီးလို့ရှင်ဒီမှာဟိုအတန်လေး profile မှာပါနေတယ်အတန်လေးကိုဖြတ်ပါအတန်ဖြတ်ပြီးလို့ရှင်ရောဒီချာလေးနည်းနည်းလာကြည့်နေမယ်အမှန်ဒီကောက်မှာ color ကနည်းနည်းဖွေးနေရပေါ့ color လေးကျွန်တော်ပြန်ချင်းလိုက်အောင် color ကိုရေးပါမယ် color filter ရေးပြီးရတယ်ကျွန်တော် visit ထဲကနေပြီးတော့ကျွန်တော်3လောက်ထားမယ်3လောက်ထားပြီးလို့ရှိရင်ကျွန်တော်ဒီမှာလက်တိချက်ထိုးတဲ့အချိန်မှာအကွဲကြောင်းထည့်ရပါမယ်အကွဲကြောင်းကိုတော့ကျွန်တော် gray screen effect ကိုသုံးပါတယ်ဒါဆိုလို့ရှိရင်ကျွန်တော်အကွဲကြောင်းထည့်အောင်ပါ layer တွေကိုရင်သွားပါမယ် layer ကိုနှိပ်ပေးပါ layer နှိပ်ပြီးရင် media တွေကိုမှာ media တွေနေပြီး gray screen effect ကိုယူလိုက်ပါယူပြီးလို့ရှိရင်ကျွန်တော် gray အစိမ်းအောင်ဖြောက်မယ် chroma gray နဲ့ဖြောက်မယ်မှန်ချပေးလိုက်ပါတော့မှန်ချပေးပြီးလို့ရှိရင်ကျွန်တော်တို့လက်တိချက်နဲ့အကွဲကြောင်းတွေကတစ်ထပ်ထပ်ဖြစ်နေရပါမယ်အဲ့ဒါလေးကိုကျွန်တော်သေချာလေးချိန်ပေးပါသေချာလေးချိန်ပြီးလို့ကျွန်တော်တို့အဆင်ပြေပြီဆိုလို့ရှိရင်ကျွန်တော်တို့ဓာတ်ပုံတစ်ပုံစီပေးရပါမယ်အမှန်ဓာတ်ပုံစီလေးပါကျွန်တော်ဓာတ်ပုံစီပြီးလို့ရှိရင်ဒီအောက်နားလေးကဒီအစိမ်းအောင်ဒီအကွဲကြောင်းကြီးကကျွန်တော်ကြီးလွန်းတယ်ကြီးလွန်းတာဖြစ်တဲ့အတွက်ကြီးလွန်းပြီးတော့ပြန့်ကျဲနေတာဖြစ်ပြီးတော့ကျွန်တော်တို့အဲ့အစိမ်းဟိုအကွဲကြောင်းလေးကိုကျွန်တော်တူတူလေးပဲထားမယ်ဖြတ်လိုက်မယ်ပေါ့တော့ဖြတ်ပြီးလို့ရှိရင်ရောဒီစမ်းကြည့်မယ်ဒီလေးဟုတ်တယ်ဒီလေးဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်ဒီခုံနဲ့နေရာကိုကျွန်တော်ဖုန်းနဲ့ပုံစံလေးကိုကျွန်တော်တို့ဓာတ်ပုံထပ်စီရမယ်ဒါတော့ဆိုရင်ဆင်ပြေတယ်ဒါဆိုလို့ရှိရင်ဒီပုံလေးကိုကျွန်တော်ထပ်ပြီးတော့ဆင်မယ်တော့ဒီပုံစိတ်ပြီးလို့ရှိရင်ကျွန်တော် background erasure နဲ့ background တွေကိုကျွန်တော်ဖြတ်ပြီးမှဖြစ်ပြီးတော့ကျွန်တော်တို့ background erasure ကိုသုံးပါမယ်ဒါဆိုလို့ရှိရင်ဒီပုံလေးဆင်လိုက်မယ်စိတ်ပြီးလို့ရှိရင်ကျွန်တော် background erasure ဘက်ကိုပတ်ပြီးတော့ဖြတ်ရမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ပတ်ထလိုက်အောင်ပါပြီးလို့ရှိရင် background erasure နှိပ်ပြီးတော့ကျွန်တော် background တွေကိုဖြတ်ပြရမယ်ဒီကောင်ဆိုလို့ရှိရင်ကျွန်တော်တို့ဒီလူရှိရဲ့ဘက်တစ်ချမ်းကိုပဲဖြတ်မှာကျွန်တော်အကွဲကြောင်းကိုတခြားလေးကြည့်ပြီးတော့ဖြတ်ပေးပါဟိုဘက်အကွဲကြောင်းတွေဘက်ကိုမပါပါသေးနဲ့တခြားလေးအမျိုးစိတ်ပေးပါတော့နုစိတ်အကုန်လုံးပြီးပြီဆိုလို့ရှိရင်ကျွန်တော်အပေါ်နားလေးမှာဒုံဆိုတာရှိပါတယ်ဒုံကိုနှိပ်လိုက်ပါတော့လည်းပြီးတော့စိတ်ကိုနှိပ်ကြပါစိတ်နှိပ်ပြီးလို့ရှိရင်ကျွန်တော်နောက်ထပ်လူပုံရှိပါတယ်လူပုံကိုလည်းကျွန်တော် background တွေအကုန်လုံးဖြတ်ပြီးတော့လူခုံးနေတဲ့ပုံကိုပဲကျွန်တော်တို့ခြံထားမှာဖြစ်ပါတယ်အဲ့ဒါလည်းကျွန်တော်အသေးစိတ်လုပ်ပြအောင်ဖြစ်ပါတယ်ရလို့ရှိရင်ကျွန်တော်နည်းနည်းတော့စိတ်ရှင်းရပါမယ်
ဖြတ်ပြီးလို့ရှိရင်ပေါ်သားလေးမှာတုံးဆိုရှိပါတယ်တုံးနှိပ်ပြီးတော့ကျွန်တော်ခုနလိုတိုင်းမှာပဲဆေးကိုထပ်နှိပ်ပါနှိပ်ပြီးလို့ရှိရင်တော့ပြီးပါပြီတိုင်းမှာဆောက်တော့လည်းပြန်သွားမှာဝင်ပြီးလို့ရှိရင်ခုနတော့ကကျွန်တော်လက်ပြီးထိုးတဲ့နေရာကိုကျွန်တော် background ချမ်းဖြတ်ထားတဲ့ဟာကိုပုံမှန်ဆိုပါတယ်အဲမှာကျွန်တော်တို့တရားရဲဝင်မှာတရားရဲမီဒီယာဝင်မှာမီဒီယာဝင်ပြီးတော့ကျွန်တော်ခုနကတော့ချမ်းဖြတ်ထားတဲ့ဓာတ်ပုံတွေကိုထပ်ပြီးပြီးမယ်ပြီးလို့ရှိရင်ကျွန်တော်ဒီအဲ့လိုမျိုးယူပြီးလို့ရှိရင်လည်းကျွန်တော်ဒီစောနာရှိတဲ့အဲ့ပွဲကြောင်းနဲ့တစ်ထပ်တည်းဖြစ်အောင်လုပ်ရပါမယ်အဲ့လိုမှကျွန်တော်ပို့ပြီးတော့ရုပ်တည်ရှိပြီးတော့ပို့ပြီးတော့မိုက်မှာပေါ့ဗျာအဲ့ဒါကြောင့်ကျွန်တော်ဒီချာလေးထပ်ပေးပါစနစ်တကျလေးနဲ့ဒီချာလေးလုပ်ပေးပါစိတ်ရှိပေးပါနောက်ကလေးကျွန်တော်ခုနဖြတ်လိုက်မယ်နောက်ပြီးတော့ကျွန်တော်ခုံတဲ့ဟာကိုထပ်ပြီးယူမယ်ခုံတဲ့ဟာလေးကိုကျွန်တော်ဒီနောက်ကကျွန်တော်ခုံပြီးပြီးခုံလာတယ်ဒီခုံရဲ့ပုံစံနဲ့တစ်ထပ်ထဲဖြစ်အောင်ထားပါမယ်တခြားလေးချင်းပြပါမချင်လို့ဒီရှိမှာပုံလေးကိုကျွန်တော်ထပ်စစ်ပြီးတော့နောက်မှာလိုရနေရာလေးကိုထပ်ပြီးတော့ဖြည့်ပြရမယ်ပုံတိုးနေဆက်ဆက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာအောက်ကဒီခုံးရဲ့ပုံလေးကကျွန်တော်တို့ဟောဖြစ်နေဒီအကွဲကြောင်းရဲ့ရှေ့ကိုရောက်နေကျွန်တော်နောက်ကိုပို့ပူတာအတွက်စန်တီဘက်ကိုနှိပ်ပြပါဒီနောက်ရောက်သွားပြီအကွဲကြောင်းရဲ့နောက်မှာအဲခုံးရဲ့ပုံလေးကရောက်သွားပြီအဲ့ဒါလို့ဆိုရင်ကျွန်တော်တို့ခုံနောက်ကပြေးလာပြီးခုံတဲ့ဟာနဲ့ခုံတဲ့နေရာနဲ့ပေါ့တစ်ထက်ကျလို့ရှိရင်ဒီပြောရေးရှိပါတယ်အဲကြောင့်ဒီချာလေးချိန်ပြီးမှထပ်ပါဒါဆိုလို့ရှိရင်ကွက်တိဖြစ်တော့ပါပြီ။တော့ကွက်တိဖြစ်လို့ရှိရင်ကျွန်တော်ဒီခုံနေတဲ့ပုံလေးကို animation ထည့်ပါ။တော့တခါတည်းဝင်ပြီးပြေးတာဖြစ်ချင်တဲ့အတွက်ဒီမှာအဆက်လေးထပ်ပြီးတော့ animation ထည့်မယ်။ဘလက်ကိုနေပြီပါ။ဒီပုံကိုရှေ့ပြီးဆွဲမယ်။ရှေ့ပြီးဆွဲပြီးတော့ဒီလိုရှိရင်ဒီမှာကျွန်တော်အောင်ခုံနေတဲ့ပုံလေးအောင်မှာဒီမှာ animation နဲ့ဆက်ရှိပါတယ်။ TV ဝင်သွားတဲ့ပုံစံလေးနဲ့အဲ့ဒါဆိုလို့ရှိရင်ဆင်ပြီးတော့ပါပြီကျွန်တော်တို့ဒါဆိုလို့ရှိရင် export ထုတ်ပါမယ်Discord နေပါကျွန်တော်ရဲ့ video လေးကိုကြည့်ပြီးတော့အားလုံးလည်းကြိုက်နေတတ်မယ်လို့ကျွန်တော်မျှော်လင့်ပါတယ်မိတ်ဆွေတို့ဘာမကြည့်ဘူးဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို like share subscribe လေးနဲ့ပေါင်းကူညီပေးပါအောင်ခင်ဗျအားလုံးကျေးဇူးတင်ပါတယ်